တကယ်ကျွန်တော်အလုံးပဲမြင်လာပါ Animus Anime ကနေပြန်ကြည့်ဆလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 5ပဲဖြစ်ပါတယ်2008ခုနှစ်ရှစ်လပိုင်းတရက်နေ့မှာဂဲသူတို့ကခဲပြန့်တဲ့ခဲတံကိုဂူကျုစီပြပောက်လိုက်တယ်မစိုးဘူးပဲမင်းရဲ့ဗျောင်းမြန်ကျင်စာနဲ့ပြက်မှတ်ကိုသူ့ဘော်သားသူရွှေ့လိုက်တာလားဟုတ်တယ်တကယ်တော့ဗျောင်းမြန်နီးပညာကငါပဲလေငါကအလူလျောက်ကနေကိုယ်တိုင်ထင်ချုံနိုင်တဲ့စနစ်ကိုပြောင်းလိုက်တာကျင်စာစွန်အားတွေမကပဲနဲ့အရာဝတ္ထုတွေရဲ့အနယ်ပေးနိုင်မှုအဆင့်ကိုပါခွဲခြားနိုင်တယ်လေအစိတ်တွေကိုပါသိနိုင်ရင်ပိုကောင်းတယ်ဒါပေမဲ့အဲ့လိုဖြစ်ဖို့ကခက်ခဲနေသေးတယ်ငါလည်းငါရဲ့အဆုံးမကျင်စာနီးပညာကိုအစွမ်းနဲ့နဲ့ပဲသုံးလို့ရအောင်လုပ်ထားတယ်ဟဲ့အဲ့ဒါတွေကိုအကုန်သုံးနေရင်နင်အုံနောက်လစ်သွားမယ်နော်အဲ့ဒါဆိုလဲပြောင်းမြန်ချင်းစာနဲ့ပြန်ကူးလိုက်မှာပေါ့ဟာအနေနဲ့အပြအစွမ်းကိုသုံးနိုင်ဖို့လက်သင်္ကေတတွေကိုတိကျလေ့ကျင့်ထားလို့တော်တော်ကျွမ်းနေပြီလေငါကနေပယ်ချက်တွင်ချင်းနဲ့တလီဖို့လုံနိုင်ဖို့ကိုလေ့ကျင့်တော့မယ်ရှိုးကိုနင်းရဲ့ဆက်သက်ချက်ကိုငါကငှားပါလားဂူချိုကတော့စောက်ချမ်းကြီးဖြစ်လာပြီပဲအခက်ခဲတွေကိုလည်းကြော်လွားနိုင်ခဲ့တယ်ရှိုးကိုကတော့အနေအများနဲ့တာဝန်တွေကိုမသွားခဲ့ဘူးအဲ့တော့ငါတယောက်တည်းပဲအချိန်ကြာကြီးဖြတ်တန်းရတော့တာပဲကဲသူမင်းပိန်သွားပါလားဂျာသင်ဥဒုပူနေလို့နည်းနည်းပင်ပန်းနေတာငါအဆင်ပြေတယ်ဟုတ်လို့လားမစ်ဆိုမန်ခောက်ဆွဲတွေအစားများသွားပြီထင်တယ်ဒီနေရာဒီကတော်တော်ဆောက်လို့ရှုပ်ခဲ့တယ်ဟိုက်ပါရလေအလုပ်တွေအရန်စူးစမ်းနေတဲ့ကိုကြီးဘာတော့ချင်လဲညီလေးအားပေးရမှာပေါ့ကုတ်တော့ချင်တယ်တောက်လိုက်ပြီကျွန်တော်မနေ့ဖြန်ကြရင်တာဝန်ချတဲ့နေရာကိုသွားရအောင်မယ်ဟုတ်လားကွအဲ့ဒါဆိုရင်ငါ့ကိုဒေတာထွက်ကုန်တွေဝင်လာခဲ့ပြီဒါပေါ့ဂဲတုကချူတော်လားငန်တာလားဂူချိုလက်ကုန်းဆင်းအောင်မှာဆိုတော့အချိုပဲယူလာခဲ့ပါကွာဟုတ်ကဲ့ဒါနဲ့မင်းပညာရှင်လောက်လာအဆင်ပြေရဲ့လားကျွန်တော်ကအဲ့လောက်ထိမတွေးမိဘူးတာဝန်ပေးရင်အကောင်ဆုံးလုပ်လိုက်တာပဲဩအဲ့လိုမျိုးလားအဲ့ကိုယူကီရောက်လာပြီဟဲ့ဂဲတုနင်ဘလို့စော်မျိုးကိုကြွေလဲဘသူလဲမသိဘူးကျွန်တော်ကတော့အမုံဆွဲတဲ့ဆော့လေးတွေကိုကြွေတယ်။ဟဲ့အောင်အေးဆေးပါဗျ။မမကလူကောင်းပါ။ကြည့်လိုက်ကြနဲ့တန်းသိတယ်။နေပါဦး။ငါဖေးမှထိုင်ပြီးအလုပ်တွေပြောနေတယ်ပေါ့။ဟုတ်။သူကနင်းကိုစားနေတာဟာ။ကျွန်တော်သွားတော့မယ်နော်။သူကအစ်စ်လေးလား။ဂျိုးသားပြီးချက်ဖို့ကောင်းတယ်။အားနဲ့ချက်ကတော့လူတွေအကြောင်းကိုအများကြီးသိဖို့လိုသေးတာပဲ။ဟဲ့နင်ကမိကုန်းကိုမဖြေသေးပါလား။အဲ့ဒါဆိုရင်နင်ဘသူလဲဆိုတာကိုအရင်ဖြေ။ငါကအထူးဆင့်ပညာရှင်စကိုမိုယူကီပဲ။ငါဘသူလဲဆိုတာကိုသိပြီလား။အထူးဆင့်ဆိုပြီးတခါမှမရှင်းနေကိုမလုပ်တဲ့စောက်ပြင်းလေ။ငါဒီကျောင်းကိုမုန်းတယ်။ငါကကြောင်းနဲ့တိတ်အဆင်မပြေဘူးဒီကလူတွေလုံနေတာကအပိုတွေပဲငါကတကယ်ပြဿနာကိုဖြေရှင်းချင်တာကြော်ရရင်ချိန်စာတွေမရှိတဲ့ကဘာကိုဖန်တီးချင်တာသူနဲ့သဘောထားတိုက်ဆိုင်နေလို့အံ့ဩနေတယ်ငါနင်းကိုမေးမယ်ချိန်စာကဘယ်ကဖြစ်လာတာလဲလူတွေရဲ့စိတ်ကနေဖြစ်လာတာတော်တယ်ကဘာမှာချိန်စာမရှိအောင်လုပ်တဲ့နည်းနဲ့မျိုးရှိတယ်တစ်ခါကလူတွေအလုံးရဲ့ချိန်စာအစွမ်းကိုဖယ်ရှားဖို့ရဲ့နောက်တစ်ခါကလူသားအလုံးရဲ့ချိန်စာအစွမ်းကိုထိန်းချုပ်နိုင်အောင်လုပ်ဖို့ရဲ့ပဲငါတော့ပထမတစ်ခါကိုကောင်းတယ်လို့ထင်တယ်ဒါပေမဲ့တခြားဟာတွေလည်းရှိသေးတယ်ပြောရရင်တူကြီးပဲဟာငါသိသလားကောင်းကင်ကတ်တက်ချက်ရှိတဲ့လူတွေကတာမန်လူတွေလိုဖြစ်နေတာလေဒါပေမဲ့သူတယောက်တည်းဒီကဘာမှာချင်းစာအစွမ်းမရှိတာအဲ့ဒါတည်းမဟုတ်သေးဘူးသူကချင်းစာအစွမ်းသာမရှိတာချင်းစာကောင်ကိုသူ့ရဲ့အာယုံ၅ပါးနဲ့သိမြင်နိုင်တယ်သူ့မှာချင်းစာအစွမ်းကင်းမဲ့နေလို့သူကပုံမှန်လူတွေထက်ကိုထူးခြားနေတာအဲ့ဒါကြောင့်လဲသူကချင်းစာကိုပိုခံနိုင်နေလို့စူပါမန်လိုကျန်းနေတာပေါ့နေလဲသူ့ကိုရှုံသွားလို့ရှက်တယ်လို့မကန်စားသင့်ဘူးငါသူ့ကိုလေးလာဖို့လုပ်ပေမဲ့မရခဲ့ဘူးလေသူ့ရဲ့တေချင်းကဆုံးရှုံးမှုကြီးပဲကောင်းကင်ကတ်တက်ချက်ရှိတဲ့လူကနည်းနည်းတော့ရှိအောင်မထင်နဲ့အဲ့ဒါကြောင့်ငါကဒုတိယနီကိုပါအာယုံစိုက်တော့မယ်လူသားအလုံးကိုချင်းစာအစွမ်းထိန်းချုပ်နိုင်အောင်ပေါ့နင်သိတယ်မလားပညာရှင်တွေကချင်းစာကောင်တွေကိုမထုတ်နိုင်ဘူးဆိုတာပညာရှင်တွေလို့ချင်းစာကောင်ဖြစ်သွားတာတော့မပါဘူးနော်ပုံမှန်လူတွေနဲ့စာရင်ပညာရှင်တွေကအစမ်းပုံများတယ်ပညာရှင်ကချင်းစာအစွမ်းကိုခဏခိုထဲမှာဆက်တိုက်စီစဉ်ခိုင်းထားတာလေပြောရရင်တော့လူသားအလုံးပညာရှင်ဖြစ်သွားရင်ချင်းစာကောင်တွေထွက်ထွက်မလာတော့ဘူးအဲ့ဒါဆိုရင်ပညာရှင်မဟုတ်တဲ့လူတွေကိုတက်လိုက်တာကပုံမကောင်းဘူးလားဟဲ့ကဲသူနင်းရဲ့အတွေ့ကဖြစ်နိုင်တယ်ဟာဗျာဘလို့လဲနင်းရဲ့နီးကရိုးရှင်းတဲ့နီးပဲပညာရှင်မဟုတ်တဲ့သူတွေကိုဆက်တိုက်ရှော့လိုက်ပြီးတော့လူတွေကိုပညာရှင်ဖြစ်လာအောင်လုပ်လိုက်နိုင်ရင်ပညာရှင်တွေပုံများလာမှာပဲတောက်စိတ်ကိုတုံချရမှာပေါ့ဒါပေမဲ့ငါတို့အဲ့လာကိုမလုပ်ချင်ဘူးနင်းကပညာရှင်မဟုတ်တဲ့သူတွေကိုမုန်းနေတာလားမသိဘူးလို့လိန်ပြောလိုက်တယ်သူကဆက်ပြီးဂျူဂျူစုပညာဟာတာမန်လူတွေကိုကောက်ွယ်ဖို့လို့စဉ်းစားခဲ့မိပေမဲ့နောက်ပိုင်းမှာမရေမရာဖြစ်လာပြီးပညာရှင်မဟုတ်တဲ့သူတွေကိုနှိမ်မိလာတာနဲ့အဲ့ဒါကိုညှဉ်းဆန်းတာတွေဖြစ်နေကြောင်းပြောပြတယ်အဲ့ဒါကြောင့်ပေဟာကအမှန်မှန်မသိတော့ကြောင်းပြောပြတော့ယူကီလည်းတာမန်လူတွေကိုနှိမ်နေတဲ့နင်းအဲ့ဒါကိုလက်မခံတဲ့နင်းဘယ်ဟာကအမှန်လဲဆိုတာကိုကြွေးရမှာကနင်းရဲ့အလုပ်ပဲ။သူမလည်းပြန်ဖို့လုပ်နေပြီ။ဂူချိုကိုလည်းတွေးချင်နေတာ။နောက်ဆိုရင်၃ယောက်ကအထူးစင်နေဖြစ်လာမှာဆိုတော့တက်အောင်နေကြရမှာနော်။နောက်ပြီး Star Plasma Vessel ကထပ်ပြီးမွေးဖွားလာမှာမို့လို့စိတ်ပူစရာမလိုတော့ဘူး။တန်ကန်လည်းအေးဆေးဖြစ်နေပြီ။ဟာ?ငါသူ့ကိုဘယ်လိုစော်မျိုးကြွေလဲဆိုတာကိုမမေးခဲ့ရပြန်ဘူး။နောက်တစ်ခါမှတော့နာနာမီလေ။အစင်းနဲ့ချင်းစားဆိုရင်လွယ်ရမှာလေကွာ။အဲ့ရောက်တော့အစင်းတစ်ဖြစ်နေတယ်။လက်ခွမ်းပဲနာနာမီနားအောင်ဂူချိုဆက်လုပ်လိမ့်မယ်။ဟိုက်ပါရာတည်သွားလို့နာနာမီတင်းနေခဲ့တာဖြစ်ပြီးဂဲတူလည်းစိတ်မကောင်းဖြစ်နေခဲ့တယ်။နောက်တစ်ခါမှတော့ဂဲတူလည်းမွေးရမြေကိုပြန်သွားခဲ့တယ်။အဲ့ရောက်တော့မိန်းကလေးနှစ်ယောက်ကိုဖမ်းထားတာကိုတွေ့တော့ဘာလို့လဲလို့မေးတယ်။အကလေးနှစ်ယောက်ကယူနေတာ။သူတို့ရဲ့စွန်းအားနဲ့ရွာသားတွေကိုတိုက်ခိုက်သေးတယ်။အဲ့ဒီကလေးတွေအကြောင်းငါရဲ့မိရီအောင်တင်မလို့ဖြစ်သွားသေးတယ်။နင်းတို့မိဘတွေကလည်းမကောင်းဆိုးဝါးတွေ။အစနဲ့ကအသေးလေးတွေမွေးလာရမှာ။ဂဲတူလည်းအခန်းထဲကလူတွေကိုတတ်လိုက်ပြီးကလေးနှစ်ယောက်ကိုအပြင်ခေါ်ထုတ်သွားတယ်။အဲ့နောက်မှတော့တွေ့ရလုံးကိုလိုက်တက်တယ်။အဲ့ဒါနဲ့ပတ်သက်လို့ရှာကလည်းလွန်ခဲ့တဲ့9ရက်အတွင်းမှာသူမိဘတွေအပြင်လူ112ယောက်ကိုတတ်လိုက်လို့တေတံချက်မှတ်ခံထားရကြောင်းရှင်းပြတော့မဖြစ်နိုင်ဘူးဆရာဂူချိုလည်းအဲ့ဒါကိုလက်မခံနိုင်အောင်ဖြစ်နေခဲ့တယ်နောက်တစ်ခါမှရှိုးကိုမိကြီးဖို့လုံနေတော့ဟဲ့မိစ်စ်လိုချင်တာလားနင်ဘာလို့ပို့လာတာလဲဒီတိုင်းပါပဲနင်ဘာလို့အလုပ်လုပ်ခဲ့ရတာလဲငါကပညာရှင်တွေပဲရှိတဲ့ကဘာကိုဖန်တီးချင်နေတာငါတော့နားမလဲဘူးရပါတယ်ငါ့ကိုနားလဲပေးဖို့လည်းမပြောပါဘူးဟာဂူချိုကြီးခဲတို့ရောက်နေတယ်နော်
ပြောစမ်းပါအောင်ခဲသူရှိုးကိုစီကကြားပြီးပြီမလားအဲ့ဒါအတွက်နဲ့လူတွေအကုန်လုံးကိုတတ်တော့မလို့လားအေးလောက်တော့မှာမင်းဘာလို့အထိပ္ပယ်မရှိပါလိုက်တတ်နေရတာလဲအချောင်းရင်ရောအထိပ္ပယ်မရှိတယ်ကွာတာမန်လူတွေကိုတတ်ပြီးပညာရှင်တွေပဲရှိတဲ့ကွာကိုဖန်တီးမယ်ဟုတ်လားအဲ့ဒါကလုံးဝမဖြစ်နိုင်တာကြီးကိုစောက်တလဲတွေပါကွာပြောရလိုက်တာမင်းသားဆိုရင်တော့လုံနိုင်မှာပါကိုချူမင်းလုံလိုက်ရင်ဖြစ်တာကိုတခြားလူတွေကိုလိုက်ခေါ်နေသေးတယ်သူများတက်မဖြစ်နိုင်ပေမဲ့မင်းဆိုရင်တော့ဖြစ်နိုင်တယ်လေမင်းကကိုချူဖြစ်နေလို့အချမ်းဆုံးဖြစ်နေတာလားမဟုတ်ရင်အချမ်းဆုံးကကိုချူဖြစ်နေတာလားငါသာမင်းနေရာမှာဆိုရင်တော့အဲ့ဆောက်ယူအချမ်းကတကယ်ဖြစ်လာနိုင်တယ်လို့မင်းမထင်ဘူးလားငါကဒီလမ်းကိုရွေးမယ်လို့ဆုံးဖြတ်လိုက်ပြီးအဲ့တော့ဖြစ်အောင်လုပ်တော့မယ်ကိုချူလက်တင်းနေပြီးတိုက်ခိုက်ဖို့လုပ်တော့ပျောက်သွားခဲ့တယ်မင်းတက်ချင်ရင်တက်လိုက်လေအဲ့ဒါဆိုရင်တော့အတိတ်ပဲရှိသွားမှာပါကိုချူထိုင်နေတုန်းကကလည်းဘာလို့သူ့ကိုတောက်ခင်ပေးလိုက်တာလဲသိချင်လို့လားဆရာထားလိုက်ပါတော့လေကျွန်တော်ကကျန်းလာဆရာအေးမင်းကစောက်ကျန်းကြီးပဲကျွန်တော်တော်တော်ကျန်းနေလို့မဖြစ်ဘူးလေကျွန်တော်ကလူတချို့ကိုပဲကဲတင်နိုင်မှာကျေပါတာရဲ့ဌာနချုပ်မှာတော့ခဲသူလဲကျေပါတာရဲ့ဖွဲ့ကိုဖျက်သိမ်းလိုက်ပြီးထင်နေခဲ့ပေမဲ့မဖျက်ရသေးလို့သူကစင်စားကောင်းနေနဲ့ပတ်စံတွေကိုစုဆောင်းမဲ့အကြောင်းကိုခုံခုံပြပြခဲ့တယ်မင်းတကယ်ကြည့်အလိုဝတ်ထားတော့မှလားဆောက်ရှင်းထဲဖို့ဆိုရင်တော့ဝေးရမှာပေါ့ဗျာကလေးတွေကိုနှုတ်ဆက်လိုက်ပြီးစင်မော်တက်သွားခဲ့တယ်ကျွန်တော်ကဒီဖွဲ့ရဲ့ခေါင်းဆောင်ဖြစ်သွားပါပြီအဖွဲ့နာမည်ကိုလည်းချိန်ထားပါတယ်ကျွန်တော်ရဲ့လမ်းစဉ်ကိုလိုက်နာပေးကြပါစွန်နိုဒါရေးစင်မော်တက်လာခဲ့ပေးပါလားတက်လိုက်ပြီးမြောက်တွေကိုငါမုန်းတယ်ငါ့ကိုကြိုသေးစမ်းပါဒါကငါရွေးချယ်လိုက်တဲ့လမ်းပဲမြောက်တွေရဲ့နောက်တစ်ခန်းမှာကိုကျိုလဲမင်းကမကမင်ဖူရှိကရိုလားခင်ဗျားကရောဘယ်သူလဲဟာမင်းကအဖေသူသားလေးပဲမင်းဖေကဇဲနေမျိုးနွယ်ကဆိုပေမဲ့အဲ့မှာကဆောက်ဦးတွေများလို့မင်းဖေကအဲ့ကနေထွက်လာပြီးမင်းတို့မိသားစုစီကိုလာခဲ့တာလေမင်းလက်ချင်းစာတွေကိုမြင်ရတယ်မလားမင်းကစွမ်းကိုလည်းတတိထားမိတဲ့ပုံပဲနောက်ပြီးငါမင်းဖေကိုရှော့လိုက်ပြီးရတယ်ဘာမှမဖြစ်ဘူးသူ့ကိုမမြင်တာကြာလို့မမှတ်မိတော့ဘူးပြောချင်တာကိုနားလဲပြီးဆူမီကီရဲ့အမေကလည်းပြတ်မလာတာကြာပြီးအဲ့ဒါကကျွန်တော်တို့ကိုထားသွားပြီဆိုတာပဲမကယ်မင်းပြန်ရောက်လာပြီလားသူတို့လည်းတနေရာမှာရှိနေမှာပေါ့မင်းကပထမတန်းကျောင်းသားရောဟုတ်ရဲ့လားမင်းဖေကျောင်းကိုသိချင်ရင်ပြောတော့အဲ့ဒါကနားထောင်လို့ကောင်းပါဒါနဲ့မင်းဘာလုပ်မှလဲဇန်နေမျိုးနဲ့စီကိုပြန်သွားမှလားဆူမီကီကအဲ့ကိုရောက်ရင်အဆင်ပြေပါမလားအဲ့ဒါကအရေးကြီးတယ်မပြောရဘူးအဲ့ဒါတော့လုံးဝသေချာတယ်ငါ့ကိုအကုတ်လိုက်စမ်းပါကွာမင်းနဲ့ရုံးကန်ရလိမ့်မယ်ဒါပေမဲ့ကြိုးစားတော့ငါ့လိုမျိုးကျန်းလာအောင်လို့2018ခုနှစ်အောက်တိုဘာလ19ရက်နေ့မှာတော့ဆရာထတော်လေအော်သူနိုးလာပြီပဲအဲ့ဒီခုံကဈေးကြီးတယ်မလားအီတာတိုရီလဲကျွန်တော်တို့ကိုခေါ်ပြီးမအိမ်ပါနဲ့ဗျာခူကာဆာကီနဲ့ခုံလူနေကဘာရီရှင်နေပြန်လာလဲဆရာဒီလိုပါပဲအဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်